เนาะอาคีร่อมาแคบเอาไปเนี่ยจะนอนมาม่าเอาจะนอนทีนี้มาไหนทีเดียวทีทำไมเดินเซนซิทีฟเอาอะพี่เด็กจะยาวไปหรือมาเออเป็นลูกพี่นี่ละเลยสุดหรอจะนอนรู้ใจดีมามาพี่นี่ละผมกบ้าอีมามันเนี่ยดิทีนี้มีมาพี่นี่ละดิไปนอกอิสลามสุดเลยสักลงตะลงต้นหนาโอ้มุ้งมีสิยาอีหลงเนี่ยกบ้าอีอะพี่นี่ละล่ะดีกันละจะนอนเตียนซ่าเจอละวะเนาะกบ้าเนี่ยว่าจีบจ่อเพราะจะนอนรู้ในงานเบาตระเซลมาresident เนี่ยอยู่ละว่ะดิโลทัวริสต์ควาပြီးတော့ခဏတစ်ဖြုတ်ဟလာဟိုဘောဘောဒီทัวริสต์သွားတာမျိုးမဟုတ်ပဲねကျွန်တော်နေထိုင်မှုတဲ့နိုင်ငံကြီးအကြောင်းပြောပြချင်ပါတယ်ဖွင့်မျိုးတိုးတက်လာနေလေလူတွေဟာလူမျိုးနဲ့ပါတာကိုမေးမြန်းတာရှားပါတယ်ယဉ်ကျေးမှုတရက်အနေနဲ့လည်းလူတွေကိုတွေ့ကြတဲ့အခါမှာခင်ဗျာဘာမျိုးလဲဘာဘာသာပူဝင်လဲဆိုတာအမှန်တန်ရိုင်းပြတယ်ဟောတော့ဘူးရာလို့သူတို့တတ်မှတ်ထားတာကိုကျွန်တော်ကြားမှုပါလေ။เนาะကျွန်တော်တို့တိုင်းပြည်မှာတော့တွေ့ကြရေးဒါသမယိုးကြမေးခွန်းလို့ပဲမေးကြရှိပါတယ်။အဲ့တော့ဆရာမေးတဲ့မေးခွန်းကိုကျွန်တော်ဖြေရမယ်ဆိုရင်တော့ကျွန်တော်ကတော့ဖြေလူသားဝါဒသိဖြစ်သုံးတဲ့ကူပါ။ကိုကိုကိုလူပိသပိသားလို့လည်းအမြဲစမ်းသစ်ပါလေ။เนาะဘာသာတရားလို့ဘာလို့ကသိမြင့်မြတ်ပါလေ။မြင့်မြတ်လုံးအားကြီးလို့ကျွန်တော်ဆိုလိုခြင်းပါ။ဒါပေမဲ့ကျွန်တော်မီယိုလာကျွန်တော်မီပါလာอิสลามกูปล่อยลาจักนะขึ้นมาโบบัวสาเนาะจนมีบาละมาโบ50อัจฉะกันเจอเราอินดูอนุญวยดีกว่าเราพี่อ่ะโห family tree เยดะเราเราก็ track record นี่ชื่อบาเลยเออ50อัจฉะกะอุมุดูโหอุสามีโหဆိုแล้วปกปู่นี่ดีกว่าဒီဘက်มาเราတို့อ่ะอิสลามบาตาကိုယုံကြည်မှုเนี่ยอยู่กูปล่อยลาจักอ่ะဖြစ်ပါလေအဲ့ဒီတော့เราတို့อ่ะအခုပဲဟိုရောက်နေတာလေဆိုတော့ဗုဒ္ဓဘာသာ900နိုင်ငံကိုရောက်တယ်အဲ့တော့เราတို့อ่ะဒီဘာသာတရားနဲ့ပဲကျွန်တော်တို့ကကြောနေကြပြီးတော့ဒီလူနည်းစုအရေးအရာကိစ္စတွေကြောနေမယ်ဆိုရင်ဟောဒီလူများစုတွေနဲ့ကျွန်တော်တို့ကသတိပုဂ္ဂလပဲနေနေရမှာဖြစ်ပါတယ်ကျွန်တော်ဆောင်ရွက်ခွင့်ရခဲ့လို့ကျွန်တော်ဆောင်ရွက်ချင်တာကတော့ဖြစ်အဲ့ဒီထဲရောက်သွားလို့ရှိရင်တသွေးတသားလေးဆိုတာမျိုးအခုနကျွန်တော်ပြောသလိုပေါ့ကဘာဘောကဖွင့်ပြောတဲ့နိုင်ငံတွေပြောသလိုလူမျိုးတို့ဘာသာတို့ဆိုတာစည်ရင်းစရာကနေဖြောက်ပြစ်ဖြစ်လိုက်ချင်ပါတယ်အခုအဲ့ဒီစည်ရင်းစရာတွေမှတ်နေလို့သာအခုပတ်ပုံတွေထုတ်ပေးဖို့လည်းခက်နေတာဖြစ်ပါတယ်။ပြိုင်ရတော့မယ်ဆိုလို့ရှိရင်ရာခိုင်နှုန်းဘယ်လောက်အဲ့ဒီအမျိုးစုံစုကဖြစ်နေတာတော့ကျွန်တော်ပြောနေတာမြန်မာနိုင်ငံတစ်ခုလေးလောက်ပြောတာပေါ့ပေါ့မြန်မာနိုင်ငံထက်အများကြီးဆိုတဲ့အိန္ဒိယနိုင်ငံကျွန်တော်အခုဟာအဲ့ဒီတိုင်းပြည်မှာအစ္စလမ်အဖြစ်နဲ့ပဲနိုင်ငံရေးထဲမှာရှိပြီးတော့ဝင်ကြီးရတယ်လို့ခန့်တာကျွန်တော်အခုပြောတဲ့စကားတစ်ခုဒီနေရာမှာသင်စားပြောပြရတယ်ဘယ်နိုင်ငံရေးလို့တော့လို့ပြောတာကျွန်တော်ဘယ်ရွယ်ရလဲလို့ဆိုလို့ရှိရင်လုံးနေတဲ့เต็มดิจ่อเองเนี่ยมิตรลอกดีซีวายนี่ลูกอ่ะอัตตะ50มิบลอกอัตตะทัชเชอูมาโจจันนาลีก็อเมียนก้าวจูขึ้นในနိုင်ငံนี้ลูกตูก็ประมาณเสียยี้ขึ้นนี่จนနိုင်ငံนี้ลูกแก่ได้เฉยอ่ะดีมาละနိုင်ငံนี้ตะมาဆိုထောင်เนี่ยตั้งဝင်ยาล่ะဒီတိုင်းကျွန်တော်ว่าပြောတာအကိုကြီးကျွန်တော်ကောင်းကောင်းနေတာများမမြင်ရင်လို့လားအိန္ဒိယเนี่ยမတူဘူးကျွန်တော်တို့တိုင်းပြည်မှာနိုင်ငံนี้ตะมาဆိုတန်းပြီးထောင်ချတာအပြစ်ပေးတာအရေးယူတာတော့ဩငါ့ညီလေမင်းอ่ะငါ့အမြန်လွယ်လွယ်ပူပူနဲ့ငါဒီနားရောက်လာတယ်ထင်လို့လားတို့တိုင်းပြည်မှာလည်းပဲအမတန်မှနိုင်ငံရေးဆိုတာပြည်ရည်ကြွေးပါလေမင်းဟာလူတော်တယောက်ဖြစ်တယ်ဒီအတွက်ကြောင့်မင်းဟာဝင်စားအောင်နေလို့ရှိရင်လူတွေကမခွဲကြဘူးကိုကတော့စမခွဲကြနဲ့ဆိုတဲ့စကားတစ်ခုကျွန်တော်နားရဒီနေ့ထိလည်းကြားနေပါတယ်နော်ဒါကြောင့်ကျွန်တော်တာရကပြချင်တာကတော့နော်အမြဲတမ်းအကိုညွန့်နေလေကျွန်တော်ကသိမိန်သွားပါမယ်ကျွန်တော်လည်းကျွန်တော်အစွန်းနဲ့ကျွန်တော်ထမှာပါသို့တော့ကျွန်တော်အကိုရဲ့ဘူဝါဒတချို့ရှိပါတယ်သူဟာအစ္စလမ်ဘာသာဝင်တယောက်ဖြစ်ပေမဲ့လို့ကသူဟာဘယ်တော့မှအစွန်းရောက်တဲ့ဇာတ်မျိုးဘယ်နေရာမှမပြောဘူးအားလုံးကိုသာတူညီမျှနဲ့ပဲသူလုတ်ကင်ပေးရင်းနဲ့သူအဲ့ဒီလိုမျိုးထင်ပေါ်ကျော်ကြားခဲ့တာဖြစ်ပါလေကျွန်တော်ဟာလည်းပဲဒီမှာပြစ်ပယ်ထားမှာတော့မဟုတ်ပါဘူးသူနည်းစုအစ္စလမ်လို့တွေပြောတာပေါ့ပေါ့ကျွန်တော်ကဒီလူကိုလည်းပဲကိုမျိုးနွယ်ဖြစ်လို့ဆိုပြီးကျွန်တော်အမတန်တိုင်ရုံးစင်ရှိတာပါဒီလူတွေလည်းအမတန်မှနှိမ့်ပါပါလေဒီတိုင်းဒီမှာတရားလုတ်ကင်တဲ့လူတွေကြပန်းလုတ်ကြိုက်တဲ့လူများစုပါဒီလူတွေကိုလည်းပဲကျွန်တော်ရတဲ့လောက်ဆွဲတင်ပါအဲ့ဒီလိုပြောလို့လူနေစုလူများစုကိုလည်းပဲကျွန်တော်ကသွားပြီးတော့စော်ကားမော်ကားလုပ်ပြီးတော့လူနေစုအရေးတွေကိုပဲသွားတောင်းဆိုနေမှာမဟုတ်ပါဘူးဒီလူတွေမြင်လာတဲ့အချိန်ထဲမှာဒီဘက်ကဖွဲ့ကြီးရတယ်ပဲဒီနားမှာရက်မနေပဲနဲ့ကျွန်တော်တို့တိုင်းဖွင့်မျိုးတိုးတက်အောင်လုပ်ပြရင်းနဲ့ကျွန်တော်တက်တင်ပြမှာပါကျေးဇူးတင်ပါတယ်